Hello အားလုံးပဲမင်္ဂလာပါ One Create YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်တွေ့ထားတာပေါ့နော်ကျွန်တော်ဒီ graphic design application အသစ်လေးတစ်ခုကိုကျွန်တော်မိတ်ဆက်ပေးခြင်းတယ်ပေါ့နော်အခုကျွန်တော်ပြောပြမယ့် application ကCanva တို့ 5.4 အတွက်လည်းဖြစ်ကောင်းဖြစ်လာနိုင်တယ်ပေါ့လေ5.4 မဟုတ်သူကငကိုတဲ့ level တစ်ခုရှိပြီးသား Canva တို့တောင်မှအဲ့လိုပြိုင်ပဲပေါ့နော်အဲ့လိုဖြစ်လာမှာဘာကြောင့်လဲဆိုတော့အခုကျွန်တော်တွေ့ထားတာ wepik ပါwepik ဆိုတာဒါထွက်တာတော့ကျွန်တော်နည်းနည်းလေးတော့1 month လောက်တော့ရှိပြီပေါ့နော်ကျွန်တော် application အနေနဲ့ကတော့ကျွန်တော်အခုရက်ပိုင်းမှာကျွန်တော်ပြန်တွေ့တာပေါ့ကျွန်တော် PC မှာ computer မှာသုံးနေရတော့ကျွန်တော်နည်းနည်းတော့ကြာပြီဗျအခု wepik ဆိုတာလေကျွန်တော်ဒီမှာ Play Store မှာရှာလိုက်မယ်ဒီမှာဘယ်အားထုတ်တာလဲဆိုတော့ freepik company က freepik ဆိုတာသူတို့ကိုယ်ပိုင် website တစ်ခုရှိတယ်အဲဒီ website က graphic designer တွေသုံးလို့ရတယ်resource တွေအများကြီးပေးထားတယ် photo တွေရှိမယ်ခုနောက်ပိုင်းဆိုရင် 3D တွေအောင်ရလာပြီပေါ့နော် 3D model access တွေယူသုံးလို့ရလာတဲ့အထိအောင်ဒီ freepik website ကလုပ်ပေးထားတယ်ပြီးတော့သူ premium member တွေဆိုလို့ရှိရင်လည်းဒီလက်ရကောင်းကောင်းလေးရရပေါ့နော်အခုနောက်ပိုင်းတချို့မြန်မာ artist တွေတောင်မှ freepik website မှာသွားပြီးတော့ဒီပုံတွေပါဆွဲပြီးသွားတင်ရောင်းထားရလည်းရှိနေကြပြီပေါ့နော်freepik ကဒါ graphic design community မှာနံပါတ်1လို့ပြောလို့ရတယ်ပေါ့နော်အခုဒီ wepik ဆိုတာ freepik ကထပ်ထုတ်လိုက်တာfreepik ကထပ်လာတဲ့ဥစ္စာကိုကျွန်တော်ကြည့်လိုက်မယ်ဟုတ်ပြီအခုကျွန်တော်ဒီမှာ ဟုတ်ပြီအခုကျွန်တော်ဒါ wepik ကိုဖွင့်လိုက်ပြီပေါ့နော် wepik ကိုဖွင့်လိုက်ပြီဆိုရင်ထဲမှာသူ template တွေအများကြီးရှိတယ်ဒီမှာ business card တွေရှိမယ် brochure ရှိမယ်ဒီမှာ Instagram post တို့ poster ဒီမှာ YouTube thumbnail တို့ပါအစအကုန်ရှိတယ်ဗောနော် Okay ဒီမှာကျွန်တော်ချက်အခုလည်းကျွန်တော်ဒါ first time သုံးတာပါ bro တို့လည်းကျွန်တော်ဒါပထမဆုံးအကြိမ်သုံးတာကိုမြင်ရမှာဗောနော်ဒီ wepik application ကိုဗောကိုနာမှာကျွန်တော်သုံးကြည့်တာတော့တော်တော်အဆင်ပြေတယ်ဒါအခုဒါ mobile version မှာဒါ first time သုံးပါဗောဟုတ်ပြီအခုဒီမှာဆိုရင်ကျွန်တော်ဒီလေးတစ်ခုထောက်လိုက်ပါနော်အဲဆိုရင် edit this template ဟုတ်ပြီ Okay there welcome to wepik freepik's online editor okay let's go find the perfect template okay ရွေးပြီးပြီလေ attach element and image okay color modify element color in just one click they don't do some create as many page as you want or copy them download and share okay ဒီမှာဆိုရင်သူရွေးလို့ရပြီပေါ့နော် personal use freelancer own business work for a small company or work for a large company so သူ premium တောင်းတယ်မတောင်းတဲ့အတွက်ဒါမေးတာထမှာလေထားပါတော့freelancer လည်းမဟုတ်ရ personal use ပဲပေးလိုက်ပါနော်ဒီမှာဆိုရင်ပုံထောက်လိုက်ရင်ပုံထောက်လိုက်ပြီဒီမှာပုံထောက်လိုက်ပြီဆိုတော့ကျွန်တော်ဒီမှာကင်မရာသုံးတဲ့ကင်မရာ user ရဲ့အနေနဲ့ဆိုတာအကုန်လုံးဒါဘာမှထူးဆန်းတာမဟုတ်တော့เนาะဒီအောက်မှာဆိုရင်ဒီမှာ replace တွေရှိမယ်တခုတော့ကောင်းတာက layer ဆိုတာလေးကကင်မရာမှာတော့ကျွန်တော်တိတ်တွေးလို့မရှိဘူးကင်မရာမှာဆိုလို့ရှိရင်ကြတော့ကျွန်တော် position ကိုMicrosoft Word ဆန်တော့ဘယ်လိုရအောင်လဲorder forward backward လောက်တဲ့ပုံစံမျိုးပဲတွေ့တယ်ဗောနော် layer လို့ထွေထူးတော့မတွေ့ဘူးအခုဒီမှာတော့ layer ဆိုတော့တွေ့တယ်ဒါပေမဲ့ကျွန်တော်ဒီမှာ layer ကိုထောက်လိုက်တဲ့ခါကျဘာလဲမသိခုနတခုပြတွေ့ရဗောနော် okay အဲ့ဒါကျွန်တော်အရင်ကစာရေးပြင်ကြည့်မယ်ဗျာစာရေးပြင်ကြည့်မယ် bro okay hey she hello not bad okay စာပြင်တဲ့အပြင်မှာတော့ဗာရသေးတယ်ဒီစာနှစ်ခုကဒီမှာပြထားတာ group ဖွဲ့ထားတာတယ်ဟုတ်တယ် group ဖွဲ့ထားတာဒီမှာ bold italic text shadow ကoutline ဆိုတာ stroke ဒီမှာသူလည်းပါတယ် backward forward တော့ပါတယ်ဟောလို့ပဲကံပါလို့ပဲ okay text effect ထဲမှာဘာပါလဲecho sticker glitch neon မဆိုပါဘူးဒါလောက်ဆိုရင်တော့ဒါတော်တော်လေးတော့မစိုးဘူးလို့ပြောလို့ရတယ် okay ကျွန်တော်ဒီမှာ upload မလုပ်ချင်ဘူးနော် upload မလုပ်photo တွေကဆိုလို့ရှိရင်သူ freepik ကပေးရ photo oh my god မိုက်တယ်ဟာ
free bit ထဲကပေးတဲ့ပုံတွေဒီမှာချက်ကြည့်လိုက်ဗျာကံမှာပေးတဲ့ပုံတွေလည်းသိအောင်လား free bit ကပုံကနည်းနည်း photographer တွေလည်းအဲ့လို free bit မှာဟိုလာပြီးတင်ကြလို့ရတာဟိုကျွန်တော် shutter stock ဆန်ဆန်မျိုးပုံစံမျိုးကွာ photographer တွေကလည်း free bit မှာလာပြီးပုံရောင်းလို့ရတယ်အဲ့မျိုးလုပ်နေတဲ့အတွက်ကြောင့်မလို့ဒီ free bit ကပေးတဲ့ပုံတွေကတော့ကံမှာထပ်တော့တာမယ်လို့ကျွန်တော်မျှော်လင့်နေပါတော့အခုမြင်ရတာလည်းတာပါတယ်မြင်တဲ့အတိုင်းပဲပြီးတော့ဒီမှာ pixel website နဲ့လည်းသူ link ချိတ်ထားပုံရတယ်နော် pixel နဲ့လည်းချိတ်ထားဆိုတော့အဆင်ပြေတယ်ကျွန်တော်တော်တော်လေးကြိုက်တယ်ပေါ့နော် okay ဖုန်းထဲမှာအခုဒီ graphic design လုပ်မယ်ဆိုရင်ကင်မရာအပြင်ရွေးချယ်စရာဒါနောက်တစ်ခုကဒါတော့ရလာပြီပေါ့နော်ဟုတ်ပြီအဲ့ကျွန်တော်တခြားစမ်းညင်တာတစ်ခုရှိရကွာကဲရပါတယ်ကဲပဲထားလိုက်တော့နော်ကဲကျွန်တော်တစ်ခုရှာရင်ဟုတ်ပြီကျွန်တော်စမ်းနေတာပါဆိုဒီကောင်မလေးကလေးလေးတွေဟာ okay so ကျွန်တော်ဒီမှာတပုံရွေးလိုက်ပါနော်တပုံရွေးလိုက်ဟိုမှာကင်မရာအောင်ဆိုရင်ဒီမှာဒီပုံကိုသုံးဖို့အတွက် premium တွေပါညာရေးရရှိတယ်ဒီမှာခုနကကျွန်တော်ပုံရွေးရဲ့ selection area ရဲ့မှာ premium ဆိုတာတော့မတွေ့လိုက်ဘူးပေါ့နော်အဲ့တော့ကတော့ mic တဲ့ပုံတော့ရှိတယ်ကျွန်တော်ဒီမှာခုနကလည်းကျွန်တော်ကုန်တာမှာ3ရင်အောင်ပါကွာ graphic design လုပ်ရင်ဘာလဲဆိုတော့အရင်ပြင်ကြည့်ကြတယ်ကျွန်တော် website တွေကနေပုံ download တဲ့ခါကြလို့ရှိရင်ကျွန်တော် wepik ကိုကျွန်တော်ဖွင့်ထားတယ်အဲ့ wepik browser ဟို computer မှာပြောတာနော် wepik ကိုဖွင့်ထားပြီးတော့ wepik ထဲကိုအဲ့ပုံတစ်ပုံကျွန်တော်ဆက်ထည့်လိုက်တယ်ဆက်ထည့်ပြီးရင်ဘာလုပ်လဲဆိုတော့ remove background နေလိုက်တယ် auto remove အဲ့ remove ကနေပြီးတော့မှပြန် download ဆွဲလိုက်ပြောရင် photoshop ရဲ့မှာကွာပန်တူးလည်းမကင်ဘူးဒီ magic wand လည်းမသုံးဘာမှဟိုrefine H တွေလည်းဘာမှမလုပ်တော့ Photoshop ရဲ့မှာကြာရင်တစ်ခါနေရာလေးစီပြီး design ဆွဲအောင်မယ်အဲ့မျိုးအထိအပြင်ကြီးလာတယ်ပေါ့နော်ဒါက wepik ရဲ့ကျေးဇူးကြောင့်တကယ် wepik တွေမဟုတ်ဗျာခုနောက်ပိုင်း photo background remover တွေကအများကြီးပဲဟို Photoshop ရဲ့မှာလည်း slash search feature တွေပါနေအများကြီးရှိတယ်ပေါ့နော်အခုနောက်ပိုင်းကျတော့ကျွန်တော် browser ကနေတန် download ဆွဲမယ်ဆိုရင်တော့မှအဲ့ link လေးကို background remover website ထဲ link လေးလှမ်းထည့်လိုက်ထည့်ပြီးရတဲ့မှာ okay ပေးလိုက်လို့ရှိရင်ကိုယ်စီ download ကြရင်ဒီမှာ png transfer အစစ်လေးကြာတာပေါ့နော်graphic designer အခုတခြား graphic designer ရောမသိကျွန်တော်ကတော်တော်လေးပြင်းကြီးလာတယ်ပေါ့ okay အခုဒီမှာဒီကောင်မလေးပုံကိုကျွန်တော်ရွေးထားပြီးတော့ဒီမှာ remove background နှိပ်လိုက်မယ်ကြည့်လိုက်မယ်သူရဲ့ result ကိုကွန်ပျူတာမှာတော့ကျွန်တော်တော်တော်လေး satisfying ဖြစ်တဲ့ result ကိုရတာပေါ့နော်အခုဒီဖုန်းမှာတော့ကြည့်ရမှာအတူတူပဲဖြစ်မယ် okay what happened bro oh my god background foreground piece that's allဒါကအဲ့လိုလုပ်ပါပြတ်သွားရလေဒါစမိုက်တယ်လေခုနနည်းနည်းဘာ glitch ဖြစ်တာလားဘာလဲမပြောတတ်ဘူးမိုက်တယ်တွေ့လားဒီမှာဖြတ်ထားတဲ့ result ကိုကြည့်လိုက်ကွာသပင်လေးတွေကမှန်ကဲသပင်လေးကိုကဲဒီလိုဖွာလေးဖြတ်တာနေတိတ်မိုက်ဆိုဒီသူ့ရဲ့ background removing တော့ကျွန်တော်တော်လေးကြိုက်တယ်ဗောနော်ဖုန်းမှာဆိုရင်ကျွန်တော်တခြား application ကဘာရှိလဲဆိုတော့ photo room ဆိုတာတခုရှိရဗောနော်အဲ့ဟာလေးလည်းကျွန်တော်သဘောကျတယ်ခုကဒါနောက်ထပ် choice တစ်ခုအနေနဲ့ထည့်ရတာဒီကောင်ပေါ့ဒီ wepik ပေါ့နော်နာမည်လေးတော့တိတ်မင်းနေသေးဒါပေမဲ့တခုရှိတာကဒီမှာကကျွန်တော်ဒီ wepik ထဲမှာတွေ့တာဟိုကျွန်တော်ကင်မရာလိုမျိုးဟို animated ဟိုလှုပ်ရှာဟာလေးတော့မတွေ့သေးဘူးเนาะကင်မရာမှာလည်းတကယ် motion သာပြောနေဘာမှမဟုတ်ဟို powerpoint slide show တလေးပါတကယ် animation တွေက powerpoint တော့အဲ့ထက်သာသေးတယ်ဆိုတော့ဒီမှာတော့အဲ့လိုလှုပ်ရှာလေးတော့ရမယ်ပုံမပေါ်ဘူးဒါပေမဲ့နောက်ပိုင်းကျရင်တို့ feature တွေမှာထည့်လာနိုင်တယ်ပေါ့နော်ဒါကတော့မပြောတတ်ဘူးအခုဒီမှာဆိုလို့ရှိရင်ကျွန်တော်စလုံးနေရွေးမယ်ဆိုလဲစလုံးနေကမစိုးပါဘူးတော်တော်လေးဟို satisfying ဖြစ်စေတယ်ဗောနော်ဒီမှာကြည့်လိုက်မစိုးပါကောင်းပါပြီဟိုရေးထားတဲ့စလုံးတွေပါကွာဟိုဒီ free website ကဆိုတော့ resource တွေလမ်းယူရင်ချိန်မီယူရအရန်လွယ်တယ်ကွာပြီးတော့ကျွန်တော်ဒီ
ကွန်တာမှာသုံးတဲ့ user တွေဆိုရင်ပိုတော့အဆင်ပြေသေးတယ်ပေါ့နော်illustration တွေဆိုအောင်မလေးဟာအဲ့တော်များများလေဒီမှာကင်မရာမှာဆိုလို့ရှိရင်ပတ်စံပေးဝယ်ရတဲ့ဥစ္စာတွေနော်ဒီပတ်စံပေးရကျွန်တော်မတွေ့သေးဘူးအခုပြ premium ဥစ္စာတော့မတွေ့သေးဘူးအမှန်တော့CHRI Christmas ပေါ့နော် free pick ကတော်တော်များများဗျာကျွန်တော်အလကားပေးထားဆိုတော့တဲ့မလားကင်မရာလောက်တော့မကြက်ဘူးပေါ့ကင်မရာကတော့တော်တော်များများဒီသူတို့မှာ free ပေးထားရှိပေမဲ့လည်းအဲ့လိုမျိုးသူတို့မှာဟိုရောင်းတဲ့ platform မရှိတဲ့အခါကျတော့လေသူတို့က premium နေတော်တော်များတယ်ပေါ့ free pick ကတော့ကျွန်တော်ဟိုမှာကွန်တာကနေဒီ website ကိုတွားကြည့်ရင်တော့မှအလကားပေးထားရင်နေတာမဟုတ်နင်းဖုံးမှာက line ကြောင်းလားဘာကြောင့်လဲတော့မသိဘူးအခုဒီမှာပုံတွေထွက်တာကတော့နည်းနည်းလေးတော့ကျွန်တော်တော့မကြသေးဘူးပေါ့နော်ဒါတစ်ချက်တော့စောင့်ကြည့်ရအောင်နောက်ပိုင်းကျလို့ရှိရင်upgrade တွေပါလာတဲ့ခါကျရင်တော့ share သွားမယ်လို့ထင်ပါတယ် okay ပါအခုဒါလေးကကျွန်တော်နည်းနည်းလေးဒီ wepik ကျွန်တော် application ကိုကျွန်တော်ဒီနေ့မှကျွန်တော်ပြန်ထည့်ပြီးတော့သုံးကြည့်မယ်လို့bro လည်းသုံးပြခြင်းလို့နည်း excited ဖြစ်နေလို့ကျွန်တော်ဒီ video လေးကိုလုပ်လိုက်တာပါဟုတ်ကဲ့အဆုံးထိကြည့်ပြရတဲ့အတွက်လည်းကျေးဇူးပါပြီးတော့ကျွန်တော်ဒီ chat ထဲမှာကျွန်တော် application လန်းလေးကျွန်တော် review လုပ်ပေးသွားဖို့ရှိရပါတော့ဟုတ်အဲအကြောင်းလည်းကျွန်တော် channel ကို subscribe မလုပ်ရသေးဘူးဆိုရင် like and subscribe လေးလုပ်ခဲ့ပေးကြပါအောင်เนาะအားလုံးပဲကျေးဇူးတင်ပါတယ် bye bye see you